အားလုံးပဲမင်္ဂလာပါဒီနေ့မှာတော့မင်းအောင်နိုင်လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့စစ်သားတွေအနေနဲ့ပြည်သူရင်ခွင်ကိုအမြန်ဆုံးခိုးလုံဖို့ကရင်နီပြည်နယ်ဗက်ပြောင်းရေးအစီအမံညွှန်ကြားရေးမှူးချုပ်ဖြစ်တဲ့ဗိုလ်ကြီးနေမျိုးစင်မှတိုက်တွန်းနှိုးဆော်လိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ဗိုလ်ကြီးနေမျိုးစင်ဟာကရင်နီပြည်နယ်မှာရောက်ရှိနေပြီးကရင်နီတပ်မတော်ရဲ့ဗက်ပြောင်းရေးအစီအမံညွှန်ကြားရေးမှူးချုပ်ရာထူးကိုတာဝန်ပေးအပ်ခြင်းခံထားရပြီးယခုအချိန်မှာအစိုးရတာဝန်တွေကိုထမ်းဆောင်နိုင်ရန်အတွက်ကရင်နီပြည်နယ်ရဲ့အေးချမ်းလာတဲ့မြို့လေးတစ်ခုမှာရုံးဆောက်အုံနဲ့တကွစစ်ကောင်စီတပ်သားများဗက်ပြောင်းရေးအတွက်လှုံ့ဆော်နေသလိုဗက်ပြောင်းလာတဲ့စစ်တီတွေကိုလည်းစစ်ဥပဒေနဲ့အညီစီမံခန့်ခွဲထားနိုင်ဖို့အတွက်စီမံပေးနေရပြီဖြစ်ပါတယ်။ဒါကြောင့်နှစ်တစ်မှာလည်းကြန့်ရှိနေသေးတဲ့စစ်ကောင်စီတပ်သားတွေအနေနဲ့ကိုတိမဲရက်ကိုစောင့်မနေပဲအ мян ဆုံးပြည်သူရင်ခွင်ကိုလုံဖို့ယခုလိုတိုက်တွန်းလိုက်တာဖြစ်ပါတယ်ဒီမှာလည်းညညချာတော်လည်းညချာမှာဖြစ်ပါလေခရနီဒီအဲဂျာကလာအစိုးရကခတ်တဲ့ဗက်ပြောင်းရေးအစီအမံစီမံရေးကော်မတီရဲ့ညချာမှုဖြစ်တဲ့ခရနီဒီနဲ့လွတ်လပ်တော့မြို့တစ်ခုမှာကျွန်တော်အခုရုံးလုံးဖွင့်စတဲ့တော်ထားဆောင်ပါပြီ။ဒီနေ့တိုင်းသားတွေရဲ့ပေါ်ရပြမှာတော့ယင်းနှစ်ချစ်ကြည်ယုံကြည်တော့ပြည်တော်စုတရားလုံးကိုရှင်ပြီးတော့သဘောထားကြည့်မြတ်မြင်မာတော့ခေါင်းဆောင်တွေရဲ့ဥဆောင်မှုနဲ့တူကျွန်တော်ခုလွတ်လပ်တော်ကရီပြည်နယ်အတွင်းမှာကြိုရှင်ငင်းကြစွာရှိပါလေ။ဒါပေမဲ့ကျန်သောတိုင်းဒေသတွေကတော်လန်တိုက်ပွဲဝင်နေတော့ဒလိုက်တပ်ဖွဲ့များကိုလည်းကိုချင်းစာနာစွာနဲ့တက်လက်တများဆွေးနွေးများပြီးခုကိုကြီးဒီနေ့ဒီပြည်ပြောင်းရေးစီမံစီစဉ်ရေးကိုဆောင်ရွက်တော့မယ်။အစလိုလားတော့ကျွန်တော်တို့ကော်မတီရဲ့ညီမချက်ဟာတိထက်တိုင်ရုံမှုအနေဆုံးနဲ့ဒေါ်လာရင်းကိုအဆုံးသတ်ဖို့ဖြစ်ပါလေ။ဒေါ်လာရင်းကိုကျွန်တော်တို့ပြည်သူလူလားချက်တိုင်းဓမ္မကဓမ္မကအနိုင်ယူဖို့ဖြစ်ပါလေ။အဲ့တော့ဓမ္မဆိုရယ်တရားမျှတခြင်းကအနိုင်ယူနိုင်ဖို့ဓမ္မဆိုရယ်တရားမျှတခြင်းလောကပါလာတရားကိုကျွန်တော်တို့အမိမိမှာထွန်းကားဖို့ဒီသက်တိုင်ရုံမှုအနေဆုံးဆိုလို့ဆိုကြရတော့အတိအပြောက်အနေဆုံးပေါ့။အတိအပြောက်အနေဆုံးနဲ့ကျွန်တော်တို့တိုင်းပြည်ကြီးငြိမ်းချမ်းသွားဖို့ကျွန်တော်တို့ပဲပြောင်းရေးအစီအမံပြည်သူရင်ခွင်လို့စသဖြင့်ချက်ပြတ်ဖက်စစ်တဲ့မှာဤမျိုးမျိုးနဲ့ဒီသားကြီးစောင့်ဝင်နေရတဲ့လုံလုံနေကြရတယ်သူတို့ကသူတို့တော့တာဝန်ထမ်းတယ်လို့ဆိုတာပေါ့လုံလုံနေကြတဲ့စစ်သားတွေအခုချိန်မှာဖက်စစ်မြောင်းလိုင်းရဲ့လူရက်တွေကြောင့်မြမတပိုင်းမှာလွန်စွာမှဆူရွားတဲ့ဒေခိပေခါမှမကြုံခဲ့ဘူးတဲ့အခြေအနေတွေဆူရွားရဲ့ဆက်ဆုံးပေါင်းပေါ်43 44ဂျပန်ဖက်စစ်ခေတ်တုန်းကတော့မကြုံခဲ့ဘူးတဲ့ဆူရရုပ်မှာရက်ဆက်မှုတွေကိုကျွန်တော်တို့ခုမြောက်လိုက်တဲ့အခါမှာကြုံခဲ့ကြရပြီ။အမိုင်းမှာထွန်ချန်ခဲ့ပြီပေါ့ပြောရရင်တော့အကြခင်မှာတမိုင်းမှန်ကြီးပေါ်ထွက်လာတဲ့အခါမှာလွန်စော်မှယဉ်ကျေးမနာကြီးခွဲစရာဖြစ်စင်နေမြမပြည်တိခဲ့ပါလားလို့ပေါ်လွန်လာမှဖြစ်တယ်။ပေါ်လွန်လာတဲ့အတူတူဒီဖြစ်စင်ထဲမှာဥပဒေမဲ့လူသားချင်းစာနာချင်းမဲ့ကျင့်ဝတ်မဲ့နိုင်ငံတော်နဲ့နိုင်ငံသားတို့တစ္ဆာဆောင်တည်ပါမယ်လို့၄စဉ်တစ္ဆာဆူထားပြီးတော့တစ္ဆာကိုလုံးဝဖောက်ပြန်ဖောက်ဖျက်ထားတဲ့တစ္ဆာဖောက်တို့ရဲ့ရက်ဆက်ရုပ်မှာတော့မထင်မှတ်လောက်တဲ့ဆွေးရမှုတွေကိုတမိုင်းဆံမြန်လာမှာမကြခင်ပေါ်ထွက်လာတာဖြစ်တယ်။ဒါပေမဲ့အခုချိန်မှာတော့အမှန်ကိုမြင်လာတယ်။မြောက်လိုင်းရဲ့လူရဲဟာတရားမျှတမှုမရှိဘူး။မကြခင်မှာအရှုံးနဲ့ရင်ဆိုင်ရမယ်။သူ့ရဲ့လူရဲတွေဟာပြည်သူလည်းတစ္ဆာဖောက်တယ်၊နိုင်ငံလည်းတစ္ဆာဖောက်တယ်။သူတို့ကိုယ်တိုင်ရေးဆွဲပြန့်ဆန်းနေဆိုတဲ့2008ဖွဲ့စည်းပုံကိုလည်းဖျက်သိမ်းတကယ်တည်းဖောက်ပြန်ဖောက်ဖြစ်တို့ဆောင်ခဲ့တယ်။ဒီကွဲစရာအကောင်းဆုံးကတော့ပြည်သူတွေရဲ့ချစ်ချင်းမြတ်တာရခဲ့ဘူးကြလွတ်လပ်ရေးခေတ်ကတည်ရှိခဲ့တော့မြမတက်မတော်ဘူးပြည်သူတိုင်းသားတရားလုံးရဲ့ရွှေချမုန်းတိမှုအမြင့်ဆုံးသတွေးခွက်တက်ကိုမျှော်ချခဲ့ပြီးတော့ဖက်စစ်တပ်တစ်ခုတပွဲတနင်္ဂနွေကရုံမုန်းသွားအောင်မြောက်လိုင်းကလုပ်ခဲ့တာဖြစ်တယ်ဒီတော့ပေါက်ပေါက်43 40ကျော်ကလည်းပဲဖက်စစ်တော်လန်ရေးဆိုပြီးတနင်္ဂနွေလုံးလက်နေရောမင်းဆောင်ကြကျွန်တော်တို့ဘိုးပွားပြီးပြီတော်လန်ခဲ့ကြလို့ပထမအကြိမ်လွတ်လပ်ရေးရခဲ့တယ်ဒါပေမဲ့ဖက်စစ်တတိပါလာတဲ့မြမတက်မတော်ခေါ်စစ်တပ်ပထမစစ်တပ်ဟာဖက်စစ်ရဲ့ဒီအခု1980 80ကြာမှာပြန်ပေါ်ပေါက်လာပြီးတော့လူတစုကောင်းကျိုးအတွက်တက်မော်တရားလုံးကိုကပိုက်ဆောင်တရားတက်ဖြစ်အုံချပြီးတော့ရစ်စစ်ချမ်းကျုံစွာတိုင်းပြည်ကိုအုပ်ချုပ်ဖို့အဲ့ဒီတရားစရားတွေကိုအခိုးစင်းနဲ့ဝယ်ပဲနိုင်ငံတွေကိုရောင်းစားပြီးသူတို့အာဏာရှင်မိသားစုစုကြီးပွားဖို့ရဲရဲဆက်ဆက်ပြောင်းချကြအသုံးပြုလာတဲ့နောက်အခုပြည်သူတရားလုံးဟာအခြေအနေအမှန်ကိုအတိုင်းသားတွေနဲ့အတူဖတ်တူတိရှိခဲ့ပြီဖြစ်တယ်။အတိုင်းသားတွေဆိုတာအချင်းတရားကင်းချင်းမို့ရခိုင်ချက်အမှန်မပါဘူး။တော့အဲ့အားလုံးဟာလူလိုက်ရင်ခင်ဗျာစတာဖက်စစ်ကြံတဲ့အနာရှင်ရဲ့လိုရက်တွေကိုလုံးဝလက်မခံပဲစင်ဆာစမပြတော်လန်ခဲ့ကြတာတိုးတော်မြေပြတ်နေမြို့ကြီးနေဗမာလူမျိုးအများစုဖြစ်တဲ့ကျွန်တော်တို့တွေဟာတိုင်းသားတွေခံစားချက်နဲ့မျောလင်းချက်တို့တွေယုံကြည်ချက်နဲ့တော်လန်ရေးကိုစာရင်းမှတ်တာပေါက်ခဲ့လေဆိုတော့
ကောင်းကောင်းနားမလည်ခင်ပဲနဲ့ဖက်စစ်တီးရဲ့ဖက်စစ်တီးကဘလူးကောင်းဆောင်းထားပြီးတော့မင်းသားကောင်းဆောင်းထားတဲ့ဘလူးတွေပေါ့သူတို့တွေပြောတဲ့ဆိုတဲ့မီဒီယာတွေကဘာသာဖြန့်တာလေပုံကြီးထင်ပြီးကျွန်တော်တို့ဟာအားဘာလို့တတ်မလို့ဘာလို့တတ်မလို့ထင်ကြီးခဲ့ကြတာလဲအာနာရှင်တန်းစီနဲ့မင်းအောင်နိုင်လက်ထက်နှစ်ဆက်ပါကျွန်တော်တို့အားလုံးကောင်းကောင်းသိခဲ့ပြီဖြစ်တယ်ညီမတတ်မလို့မဟုတ်ဘူးဒီသူကောင်ဝင်ဆောက်ချက်တွေတတ်မလို့မဟုတ်ဘူးဒီသူတရားလုံးတိုင်းတရားလုံးကိုကိုယ်သွေးဆိုရက်ဆက်ဆိုအုပ်ချုပ်သူတို့လူကြီးကောင်းစားဖို့ပဲဒီသူလာစားနဲ့ဝယ်ထားတဲ့လက်နက်တွေကိုပြည်သူကိုစောင့်တိပါလို့တစ္ဆာစောင့်တိပါလို့တစ္ဆာဆူခိုင်းရတဲ့စစ်သားတွေပေးကင်တယ်ပြည်သူကိုရက်ဆက်ဆက်နှစ်ခုတတ်ဖြတ်ဖမ်းဆီးလုပ်တဲ့ဖက်စစ်ကြံဖက်တက်ဖြစ်သွားကြပြီဒါကိုသိရှိလို့ယနေ့ဆိုရင်ညီမနိုင်ငံသားစစ်သားတွေဟာမန်နဲ့တရားကိုတင်နာလဲလာပြီတစ္ဆာတရားကိုတင်နာလဲလာပြီစစ်သားရဲ့အလုပ်ဟာဘာလဲဆိုတော့တင်နာလဲလာပြီဖက်စစ်ကြံဖက်အာဏာရှင်လက်အောက်ကနေလွတ်မြောက်အောင်ပြုတ်ဖို့အမြောက်များကြိုးစားလာကြပါတယ်အမြောက်များလဲကျွန်တော်တို့ဘက်ဒေါ်လာကြီးဘက်တိုင်းသားတွေဘက်ကိုကူပြောင်းရရှိခိုးလို့ကြရပါမယ်။ဆက်လက်ပြီးတော့လည်းကူပြောင်းရရှိခိုးလို့ဖို့အများကြီးရှိလာပါတယ်။အဲ့တော့တို့ကတကယ်ရှိနေတာကဖက်စစ်ကြံဖက်မင်းအောင်လည်းလက်အောက်ကလွတ်မြောက်အောင်သွားဖို့ပထမဆုံးတို့မှာမှတ်ဖို့တိမရှိသိခံထားရတယ်ဆက်သွေးပုံငင်အကုန်ပိတ်ခံထားရတယ်မိသားစုတွေနဲ့ထိတွေ့ကုန်ကြအောင်အကုန်လုံးချုံနောက်ခံထားရတယ်။ဒီကြားထဲမှာတို့ကကဲထွက်ပါပြီးတဲ့ဘယ်သူနဲ့ချိတ်ဆက်ပြီးဘယ်နေရာကိုသွားဘလို့ခိုးလို့မလဲ။ဖက်စစ်ကြံဖက်လက်ပါစီတွေရဲ့လိုက်လံတက်ဖြတ်ခြင်းကလုကင်းအောင်ဘယ်နားမှာသွားနိုင်မလဲ။ထိုင်းဘက်ကိုကူးမလား။ချို့တော့ကူးကြတယ်လွတ်ကြတယ်တို့ဆိုဖိုင်းမှာလည်းအများကြီးပြုံးပုံလာရေဆက်တွေသွားမလားသွားကြပါလေအချို့တိုင်းသားတက်ွက်တွေလည်းလက်ခံကြတယ်တို့ဆိုပမာဏတွေများလာတဲ့အခါမှာချုပ်ထွေးလာတဲ့အနေထားတွေပေါ်ပေါက်လာတဲ့အခါမှာထောက်ပတ်နဲ့ပို့ဆောင်ရေးတွေနဲ့ကျွေးမွေးဖို့ရေးတွေမလုံလောက်လာတဲ့အခါမှာအမြောက်များကူးပြောင်းလာနိုင်မယ်ဆိုတဲ့အခြေအနေတွေကိုအချို့တိုင်းသားဒေသကဒီ CDM ဆိုတဲ့ဗက်ပြောင်းစစ်တီအရာရှိတွေကိုကျူစွာလက်ခံရေးတွေမှာအခက်အခဲတွေရှိတာကျွန်တော်ကြားသိရပါတယ်ဒီလိုအခြေအနေတွေကြားထဲမှာ VNB နဲ့ဆိုရဟာဒီပြည်တော်နဲ့အနည်းဆုံးဖြစ်တယ်မြန်မာနိုင်ငံအလဲပိုင်းကတကြောလုံးကရှမ်းပြည်ကပဲလာလာနေပြည်တော်ကလာလာတောင်ကလာလာပဲခိုးကလာလာမွန်ပြည်နယ်ကလာလာကရင်ပြည်နယ်ကလာလာအားလုံးဟာဆုံးဖြတ်ခုရှိတယ်ကျွန်တော်ဒေသမှာအခုဆိုရင်80ရာခိုင်နှုန်းကျော်85ရာခိုင်နှုန်းကျော်เนาะကျွန်တော်ရဲ့တူတူရဲကောင်းတယ်တူတော်ရဲကောင်းတယ်တူတော်စင်စိတ်နဲ့တူတော်ကောင်းစိတ်နဲ့တူရဲကောင်းအလုပ်ကိုလုပ်နေတယ်တူတော်ရဲကောင်းစစ်ပြည်တော်ကောင်းတို့ရဲ့ထောင်းမောင်းကြီးတိုက်ပွဲဝင်နေစိတ်အောင်စိတ်ပြည်တော်အခုဆိုရင်ဖက်စစ်တန်းဖက်မင်းအောင်နိုင်ရဲ့လက်ပါစီစစ်တပ်ဟာကရင်ပြည်နယ်ထဲမှာဂျူကြားဂျူကြားတချို့အခိုင်အမာခံစစ်နေရာတွေမှာသာကုတ်ငင်းပြီးတော့ဘဲမမသွားနေပြန်လာချတဲ့ရိတ်ခါကူပဲစောင့်စားပြီးတော့နေချိန်ဝိုင်းတိုက်ခံရမလဲချက်ကူလည်းပြစ်ကူလည်းမလာနိုင်ဘူးဆိုတာတေချာပြီးတော့ဘယ်လိုတူရမလဲညွန်ရတဲ့အချိန်ဖြစ်သွားပါလဲအဲ့တော့ဒီလိုပြည်ပြည်နယ်မှာရှိတဲ့စစ်ပြည်ရာရှိတွေကိုအခြေအနေတိုင်ရင်းတွေကိုတက္ကသိုလ်ကတော့ချူချူကျေးကျေးပဲကျန်တော့တယ်ဘူလာချုပ်ကတည်းကဖွဲ့စည်းထားတဲ့စစ်သားတွေရောအပါဝင်ကျန်တော့တိုင်းဒေသအတီးတီးရစစ်ပြည်ရာရှိတွေကိုမကြခင်မှာလုံးလုံးဖြတ်သိမ်းခံရတော့မယ်သူ့ဘို့လုံးလုံးပြက်စီးသွားတော့မယ်မင်းအောင်နိုင်ရဲ့လက်ပါစီစစ်တပ်ထံမှာဆက်လက်နေမယ်အစားတစတစမျိုးသိတိုက်စခန်းသိနေသိအောင်ဝဲတွေတစ်ခုတစ်ခုသိမ့်ပိုက်လာတဲ့ပြည်သူအစိုးရလက်ပြည်သူတိုင်းသားတော်လိုင်းတက်ခွေစီကိုပူပေါင်းကူပြောင်းပြီးတော့မိမိရဲ့အသက်ကိုလည်းကင်းမိမိကုန်သိခါကိုလည်းဆယ်ဖို့အချိန်ကြီးပုံပုံနီးကနေတယ်အချိန်နည်းပါလာပြီဆိုတာကျွန်တော်ထက်ခံပြောခဲ့ပြီဖြစ်တယ်အဲ့တော့ကျွန်တော်ဒီအခုကရီးဘီယံနယ်ထဲမှာရှိနေတယ်